ဒီမဂ္ဂဇင်းကဘာမှာလဲအမ်ညနေချမ်းဖို့တဲ့ fashion design တွေ media design တွေနဲ့ဒီလိုအများကြီးစူးစမ်းထားပါတယ်လို့ထပ်လို့ရှိရင်လည်းအပြေးထားပါအောင်အားလုံးကြည့်